Radio, your friend. Okay, ပရိသတ်များခင်ဗျာကျွန်တော်မင်္ဂလာနေ့နေ့ကင်းမှာစီစဉ်ကိုတင်ဆက်ပေးနေရဖြစ်ပါတယ်။အဲ့တော့အခုတင်ဆက်မဲ့စီစဉ်ကတော့ကျွန်တော်အမြဲတမ်းတောက်ကြနေတင်ဆက်ပေးနေကြပါတော့။ကိုယိုးကြီးနဲ့အတူတူ Friday Fight စီစဉ်လေးဖြစ်ပါတယ်လို့နော်။အဲ့တော့အခု YouTube ကနေကျွန်တော်ပြသနေမှာဖြစ်ပါတယ်။ကျွန်တော်ဒီနေ့ပရိသတ်တရားရေဒီယိုနားထောင်နေရပရိသတ်တရား Friday Fight စပါပြီ။အဲ့တော့ကိုယိုးကြီးမင်္ဂလာပါ။မင်္ဂလာပါဗျာ။ဟုတ်ကဲ့ပါ။တော့ကိုယိုး။ကဲတော့ကျွန်တော်ဒီနေ့ကတော့ခေါင်းစဉ်လေးရွေးထားတာအစတန်တာကောင်းနေနဲ့အစတန်တာမကောင်းဘူးနော်။အစနောက်တန်တဲ့သူလားအစနောက်မတန်တဲ့သူလားကိုယိုးနဲ့စန်တီယာကိုကြည့်လိုက်ရင်တော့တခါရဲမျက်နှာမှရင်ပေါ်တယ်။ဂျုံဂျုံမြုံမြုံနဲ့စန်တီယာကိုကမတူစန်တီယာကသူကအဲ့လိုဖြီးဖြီးဖြီးနဲ့စတာ။သူစရင်စလို့နောက်လို့မှန်သိတယ်။ကိုယိုးကြီးကြတိုင်းရုတ်တီနဲ့သူမပြောမွှေရင်တခါအတီးတွေပြောနေတာစနေတာပြောပြ။အော်အတီးပြောရင်တော့ကိုနားတော်ပြီမှာနောက်ပိုင်းကျတော့သူကစနေတယ်။စနေရဖြစ်နေတာ။အဲ့လိုနည်းနည်းဟုတ်ကွာလေ။ရိုက်ကိုရေးစီနေပေါ့နော်။ဟုတ်တယ်။ရိုက်ကိုရေးစီနေဆိုဟိုဇာနီဟိုနှစ်ဖိုးမှာနည်းနည်းဘာပေးပေးနေလဲမသိဘူး။မိတ်ကပ်တွေခုနကလေသူလှကျင်လို့တဲ့ငါ့ကိုနည်းနည်းတော့ဖို့တက်ပေးပါဆိုလို့အဲ့ဒါသူ့ဟိုနည်းနည်းတော့အဲ့ဒါဖို့တက်စရာအကြောင်းမရှိ။နည်းနည်းအဲ့ဒါတက်လိုက်ရော။မြတ်ဖုံးတော့အဲ့လိုမျိုးယုတ်တီနဲ့ယုတ်တီနဲ့စတာဆပင်တူကြီးကြတာလားဟုတ်ယုတ်တီရဲ့စပါတော့เนาะကုသနီကကြာတော့ကြီးဘယ်လိုပြောမလဲဟိုတီတက်တက်နေတယ်ပေါ့တီတက်နေတယ်ပေါ့အတွင်းလေးကလှိုက်လိုက်ပြီးတော့မျက်နှာဘိုးကမသေးတာမသေးတီတက်တက်တော့သူနေကြည့်တယ်စတော့စတယ်ဒါပေမဲ့အရင်အဲ့လိုစားနောက်တန်တာကိုတိတ်တော့မကြိုက်ဘူး crazy မဖြစ်တိတ်မကြိုက်ဘူးအဲ့လိုလုံးဝဟိုစားနောက်တန်ပြီးအကြည်စားတန်ရန်ဖြစ်ဒီကြည်စားတန်ရန်များဤရန်များစကပ်ပုံနေလည်းမရဟုတ်လေတူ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 လည်းလေကြည်စားတန်ရန်များပေါ့ရန်ဖြစ်ပေါ့အဲ့လိုမျိုးဖြစ်မှာစိုးတယ်တိတ်ပြီးတော့လည်းအဲ့လိုစားနောက်တန်တဲ့သူတွေနဲ့ဆိုချင်းကွာနည်းနည်းနေချင်းလားနေတော့နေတယ်ဒါပေမဲ့သူတို့လည်းအရင်လိုက်ပြီးတော့ဘယ်လိုလိုက်မပေါ်မပေါ်လိုက်စမ်းတယ်စမ်းတယ်လိုက်ပေါ့အခုပြောနေတယ်ဒီမလေးဘယ်တို့ဘောတော်တော်လို့လာပြောနေတာအဲ့လေဆိုတော့ကျတော့ဒါနေကိုအခုတခုပြောပြမယ်ဟုတ်เนาะဒီပထမပိုင်းမှာဆိုလို့စေဒါနေမြောက်ပိုင်းဒုတိယပိုင်းမှာဖြည့်ရှင်းမှုအတွက်လေအဲဟိုကဘယင်ကိုတော်မှအမတ်တွေကစခဲ့ဘူးလေဟုတ်ညအကာကိုတော်သုံးတယ်လေဘုံကမြူးဆိုတဲ့ဥစ္စာလေကြောက်ဘူးလားဘာကြီးကိုဘယင်ကညနေခင်းပေါ့เนาะညပိုင်းနေမှာပေါ့ညဦးပိုင်းမှာဟိုပေါ့သူအမတ်ကြီးတွေနဲ့ပေါ့เนาะဒီဥစ္စာလူတိုင်းသိတဲ့ကိစ္စပါအဲ့ဒီဥစ္စာနဲ့ပေါ့သူကစကားပြောနေကြတာပေါ့ကွာဟုတ်ကဲ့ဟုတ်စကားပြောနေကြတဲ့အချိန်မှာအဲသူကဟိုဟာပေါ့လေလံမိတယ်လေလံမိတော့အဲ့မှာထွက်သွားတဲ့ဥစ္စာကိုသူကသူလည်းအတန်ကြားလိုက်တယ်သူရဲ့အမတ်ကြီးတွေလည်းအတန်နေကြားလိုက်တယ်ပူလားပီလားအဲအဲ့လိုမျိုးပါပူလို့ပီလို့ပေါ့နော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးတော့ဟိုပေါ့အများစုကသိပြီးသားဖြစ်တဲ့အတွက်ကြောင့်မလို့အခန့်အုပ်ပိုက်တွေကိုကဲကဲဒီကိစ္စနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးကဗျာဆက်ပေါ့ဟုတ်ကဲ့ကဗျာဆက်ဆိုတော့အဲ့ဟွာနဲ့အရှိကအမကြီးတယောက်နဲ့အနောက်ကအမကြီးတယောက်နဲ့ကအခန့်အုပ်ပိုက်ကိုဆက်တယ်อืมအဲ့မှာအုပ်ပိုက်မှာကအဲ့လိုမျိုးပေါ့ညအကာကိုတော့သုံးတယ်လေဘုံကမြူးဆိုပြီးတော့ကဗျာနဲ့ကိုဆက်ပြီးတော့ပြောခဲ့တဲ့ဥစ္စာဆီအခုနားထောင်နေတဲ့ပရိသတ်တွေအကုန်လုံးကအဲ့ဥစ္စာကြားဘူးတယ်အခုဥစ္စာဆိုပြောပြเสียရောမလို့အဲ့ဒါဒီဟိုဆင်မြင်နဲ့အမတ်တော်မှာစခဲ့ခြင်းဆိုတဲ့ဥစ္စာဒီဘာလို့ဖော်ပြလဲဆိုတော့အခုအဓိကပြောချင်တာကရင်နှီးခင်မင်းမှုပေါ့ဗျာဟုတ်တယ်อืมခင်မင်းရင်နှီးမှုเนาะဟိုပြောရမယ်ဆိုရင်ကွာဟိုတလောကဆိုရင်ဟိုတလောကမဟုတ်ပါဘူးအွန်လိုင်းမှာတော့ခက်စားသေးတယ်လေအဲတငယ်ချင်းတွေထဲမှာတဲ့ပေါ်တော်တော်လေးနေတဲ့စားနောက်တန်တဲ့သူတွေရှိလို့ရှိရင်တမုတ်ထားတော့တဲ့အဲ့လိုလူတွေရတဲ့စိတ်ချမ်းသာအောင်ထားတတ်တယ်တဲ့อืมမတွေ့ဘူးလားမတွေ့တွေ့ပါတယ်ဟိုကျွန်တော်လည်းပြောချင်တာမဟုတ်ချစ်ခုနကပြောတာအရှင်ဘီရင်နဲ့အမတ်တွေဆိုလို့ရှင်ဒါသူတို့စလိုက်နောက်လိုက်တာချစ်စရာလေးဟိုချစ်တကယ်ချစ်ဖို့ကောင်းတယ်ဟုတ်ပါဘူးဘီယာကြည့်ရလဲချစ်ဖို့ကောင်းတယ်သူတို့ကိုယ်တိုင်းလည်းဒါချစ်ခင်မှုခံစားတာချစ်စရာကောင်းတဲ့အစအနောက်မျိုးပေါ့နော်ဒါကိုကျွန်တော်လက်ခံတယ်ချစ်စရာကောင်းတယ်အခုတို့ကအခုတို့ကချစ်စရာကောင်းတယ်ဇာတိကိုနှစ်ယောက်ပေါင်းမှုတော့စတယ်ဆိုတော့ချစ်စရာမကောင်းဘူးလေဒီလောက်ချစ်စရာကောင်းတယ်ရောစမ်းတရားစကြည့်ကျွန်တော်လာချိုးချိုးပဲပဲနှိမ်ကားပြီးတော့အဲ့လိုစတာအဲ့ဒါကျွန်တော်အဆင်မပြေဘူးလေဒီယောက်ကနှိမ်ပြီးပြောတတ်တဲ့ယောက်ကအေးယောက်အဲ့ယောက်ကြီးကြီးတယ်အဲ့လိုအဆင်မပြေဘူးအဲ့လောက်ချိုးသွားတဲ့ယောက်နော်အေးလေညီမလေးချစ်စရာကောင်းတဲ့စပုံစနီးနဲ့အဲ့လိုမျိုးသိရမလားဟိုရန်လိုတဲ့စပုံစနီးမတူဘူးအဲ့ကျွန်တော်အဲ့လိုမျိုးအဲ့ aggressive ဖြစ်လွန်အားကြီးရဲ့စောင့်ဆာနေကိုကျွန်တော်မကြိုက်ဘူးကိုစားနေအခံမကောင်းတာလားတရားကိုရိုးသေးလားကိုစားနေအခံမကောင်းတာစိတ်အခံမကောင်းဘူးဟဲ့လို့ပြောလူတွေကွာချစ်မှချစ်တယောက်ပေါ်တယောက်ကိုချစ်ခင်ရင်းနှီးမှုရှိမှစားတဲ့နောက်တတ်တယ်ဆိုတော့အလေးအထားစီရယ်အခုသလိုရှင်တဲ့သလိုစားနောက်ပြီးတော့နေလာတာလေခုနကဇာနေသလိုရှင်ဇကနာထိုးရယ်သိလားမလားအင်းရုပ်တည်ကြီးနဲ့စားရတယ်ဆိုတော့အဲ့တော့ရုပ်တည်ကြီးနဲ့စားတာနဲ့သူမျိုးပြောရတော့တတဲ့ဟုတ်တယ်သူမျိုးကိုချိုးချိုးဖဲ့ဖဲ့ပြောတာနဲ့
ချင်းလို့စတာနောက်တာနဲ့ဆိုတဲ့ဥစ္စာဒီကွဲပြားတယ်ဆိုတဲ့ဒီစာကိုတို့ဒုတိယပိုင်းကျရင်နည်းနည်းတော့ဟိုပြောတော့ဆိုသွားလိမ့်မယ်ထင်တယ်ဒီပထမပိုင်းမှာကတော့ဒါဒီစဉ်းစားဖို့ကလူတယောက်နဲ့တယောက်နဲ့ကမရင်နှီးရင်တော့လေအော်မရင်နှီးရင်တော့မစဘူးကဟုတ်တယ်အခုမှတွေ့တဲ့အခုမှစပြီးတော့မြန်မြန်တမ်းမိတဲ့သူတယောက်ကိုရုတ်တရက်ပလိန်သွားပြီးတော့အဲ့လိုမျိုးသွားလုပ်လို့ရှိရင်ကျတော့မကောင်းလေတည်မလားအက်သစ်ဆိုတာလည်းရှိရဲဟိုစီးရီပေါင်းလေးရှိရဲလေလူဆိုတာကဟိုပြီးတော့ကွာမင်းကလေးတယောက်အနေနဲ့ဆိုလို့ရှိရင်အဲ့လိုမျိုးသွားစမ်းအဲဒီလိုလေသွားလုပ်ပြဟဲ့မျက်နှာပိုးလည်းမသေးဘူးပေါ့ဘာလဲပေါ့ဒီမှာနော်အဲ့လိုထင်ခံရမှာလေခင်မင်းရင်နှီးချစ်ခင်တဲ့သူတွေကိုပဲစရတာစရဲဆိုတာလေအဲ့လိုမျိုးစနိုင်မှုအတွက်လူတယောက်ကိုစနိုင်မှုအတွက်လေဟိုအများကြီးယဉ်နိထားရတာရှိရကွာချစ်ချင်းမြတ်တာတွေတန်ရောစင်နေနော်ကိုနော် relationship တွေလည်းရှိရဟိုမှာအစမ်းဆိုလို့ရှိရင်မျိုးလုံးကြီးပြည်ပြည်စကားပြောတတ်တယ်ဘာလို့လဲလုံးဝလည်းပြူရပြူတာ तू ကအွဲ့ပြီးတော့လက်တီမျက်စောင်းနေထူတာဟို YouTube မှာကြည့်နေဆိုပို့ပို့သူ့ရုပ်ယူမျက်စပစ်တာဘာနေရမျက်စပစ်တာကောင်းလေးတွေမျက်စပစ်တာဘာနေရကောင်းလေးတွေကိုသာနီးရလို့စောင်းကရွဲ့ကာနေလို့စကျွန်တော်ပြောတာပြောလေဟိုချစ်လို့ခင်လို့စတာကိုလက်ခံနေဟုတ်ပါပြီချစ်လို့ခင်လို့စတာနဲ့အဲ့လိုကုနာလို့သူ့လိုမျိုးอยู่แจ๊บบายเนี่ยซ้องกาเหมียวกาเนี่ยซ่าไม่ดูเจ้าเราอ่ะไม่ใจพูเออเราก็ได้ไม่ใจเนาะใจได้ตัวนี้ไม่ใจพูเออได้ล่ะซ่าได้นอกเลยสรุปว่าบองสิเลยสรุปหมั่นมาอ่ะบ่เออเราก็อ่ะอันนี้ဥษาเนี่ยปัดเสร็จပြီးတော့ဇာနေအနေနဲ့เนเน่တော့စဉ်းစားပြီးတော့နောက်တစ်ခါじゃเปลี่ยนยินออกอ่ะกัวဟုတ်ပြီအဲ့တော့နောက်တစ်ပိုင်းမှာยังอายสรุปว่า Yes หมอနောက်တစ်ပိုင်းမှာจုံပြောညာไอ้တို့မျိုးตังเงินจีนยามาขนาดတွေ့เลยกูฉิโลกินโลเวกูอยู่เลยฉิโลกินโลซ่าจုံฉิโลกินโลซ่าだแม้ซ่าตะอยู่ပြီးတော့นอกပြီးတော့โทจาจိတ်จาไอ้ดิဖြစ်တဲ့เคสอ่ะเอ๊ะอะไรอะไรเนี่ยအရှိရောအဲ့ဒါတွေပြောချင်နေတယ်စီကြော်ပါမြေနော်ဟုတ်ပြီကဲဟုတ်ပြီအဲ့တော့ကျွန်တော်နောက်ထပ်တစ်ပိုင်းမှာပြန်ပြီးတော့တွေ့ကြပါမယ်လို့နော်မတွေ့လို့ရလားအေးတွေ့မယ်အဲ့မတွေ့ဘူးတွေ့ချင်တယ် Your radio your friendโอเคปริตมะครับเจอมิงลาเนนี่เกมอ่ะซีนโกเซเลบริตี้ตินเสร็จไปเนี่ยဖြစ်ပါတယ်အခုကျွန်တော်တင်ဆက်ပေးနေရတော့ကိုယိုးကြီးနဲ့အတူတူပေါ့เนาะ Friday 5ဆိုတဲ့အကြောင်းကိုကျွန်တော်ရဲ့စန်းသီးရဲ့ကိုယိုးရဲ့ဒီနေ့3ယောက်ပြောနေရဖြစ်ပါဒီနေ့ပြောနေခေါင်းစဉ်ကတော့အစနောက်တန်တာခေါင်းနေနဲ့အစနောက်တန်တာမကောင်းဘူးဆိုတဲ့အကြောင်းပေါ့လေချစ်လို့စတာလေကွာအဲ့လေအယံကိုချစ်လို့စတိုင်းလေအဲ့လိုမဲ့ကရွေးရတယ်စတယ်ဆိုအဆင်မပြေဘူးလေအယံကိုသူ့ကိုသူတီတီခန့်ညာပြီးတော့ပေါ့เนาะဘယ်လိုပြောရမလဲဥပရိယုတ်ကောင်းကောင်းနေလို့ရုပ်တီနဲ့နေနေလို့ထင်နေတာကိုရွေးရင်တော့လူတီကြမှာเนาะတန်တန်ပဲနေတတ်တယ်သိပြီးတော့ပေါ်လို့ရှော်လို့နဲ့လို့စနောက်နေရရဲ့သိကိုအတွက်အဆင်မပြေပေါ်လို့ရှော်လို့ရီးရချစ်စရာကောင်းနေသူတို့စိတ်ထဲမှာအမှတ်တီးမရှိတော့ဘဝကြီးကိုပျော်ပျော်ရွှင်ရွှင်အေးစင်းစင်းနဲ့မြဲဖြတ်တန်းရတယ်ဘာလို့မှလဲရုပ်တီနဲ့အေးလေနောက်နေရာကမှာအတီးနှုတ်နေတော့ဆိုအခုလည်း၃ယောက်တည်းဆိုင်ပြီးတော့စကားပြောနေတာပေါ့အေးလေချစ်လို့စတာပေါ့တဲ့ပေါ့အဲ့ဒါကြီးကိုယုတ်ဒီလာကြည့်တယ်ဟုတ်ချစ်လို့စတာဒီလက်ခံနေတဲ့အသူများအားနေကြတည်တာရဲ့အဲ့ဒါလာပြောတည်တာရဲ့အဲ့ဒါပြောအဲ့ဒါမျိုးကြီးကြောင့်အစ်မပြေဘူးအေးနှစ်ဖူးတော့မပြောနဲ့လေကွာနှာခေါင်းပေါ်လာတော့ပဲပြောနှာခေါင်းပြန်ပြောလေဒီတော့ယုတ်ကမဲကရွေးကနေပြောတယ်ကိုရီးယားလိုသူများအားနေကြမထိုးနဲ့တဲ့ဘူးအော်အဲ့ကိုယုတ်ဆိုလဲကိုယုတ်ဆိုလဲယောက်ျားလေးဆိုတော့လို့တောက်ကြစားကြကိုရီးယားယောက်ျားလေးလားမသိဘူးတော့တော်သေးတယ်ပေါ့ကိုယ်ကိုယောက်ျားဝမ်းသာတယ်နော်အသိမပြေပေးပေးလို့ဟိုလေကြောက်ကြောက်ကယောက်ျားလေးဆိုတော့တောက်ကြစားကြပေါ့ဗျာဟိုလက်ဖက်ဆိုင်တွေထိုင်ကြပေါ့အဲ့မှာကျွန်တော်ခဏခဏကြုံွေးကိစ္စရှိတယ်တငယ်ချင်းချင်းပဲချစ်လို့နောက်လို့စာရင်စာရင်ထိုးကြကြိတ်ကြပေါ့နော်အေးပေါ့ဟိုဓာတ်နေလိုက်ကုန်တယ်ချစ်တွေ့ပြီးကြာပါမယ်ဒါတော့မှအဲ့ဒါကိုယူဆိုအများကြီးကြုံမယ်အစလွန်သွားတာပေါ့နော်အစလွန်သွားတာပေါ့ဟုတ်တယ်အဲ့တော့ငယ်ချိုးငင်နာတွေပေါ်တက်တဲ့အချင်းကိုလည်းနည်းနည်းလေးတတိထားရမယ်တချို့ကကြောက်ငယ်ဘဝကလေးကတို့ trauma ရှိရယ်လေအဲ့မှန်ပါလေအာနေချက်တည်းရှိရကွာလူတိုင်းလူတိုင်းမှာတော့လေတည်ရမလားအဲ့လိုမျိုးဥမာကွာခုနကကိုစားနီးကိုပြောလိုက်တယ်လေနှစ်ဖူးကိစ္စကိုစားနီးမကြိုက်ဘူးဒါသူ့မန်နေရာကိုနှစ်ဖူးကကြီးတယ်သူ့မန်နေရာလေးစီလားအဲ့လိုမျိုးအမှန်နေပြောလူတွေကမကြိုက်တော့ဘူးနှစ်ဖူးကလည်းကြီးတယ်နော်ကြီးတော့စနေဆိုနှာခေါင်းကြီးရဟိုကြီးတော့လက်ခံတာနှာခေါင်းကြီးရဒါပေမဲ့ချစ်စရာကောင်းတော့ကြိုက်တော့စာပန်းပြင်ပေါ့နော်ဒီကထတာတော့ဒီကထတာကိုပြောပြအောင်ပဲသတိရလာလို့လေဟုတ်အဲ့တော့တကယ်ချင်းနှစ်ယောက်ကွာသူတို့အထက်ထက်အညာရှိတယ်ဖြစ်နေပြီအခုကလောကရရှိတယ်မှာအရာရှိတွေကတော့ယုံပြေးတယ်ကွာတည့်ရကြတော့တော့ယုံပြေးတယ်ယုံအောင်လည်းမသိအောင်အင်းရလည်းမသိအောင်ဆိုတော့ခလေးလိုမျိုးယုံပြေးပြီးတော့တရိဆိုင်အောင်သွားရတယ်ကွာသွားတော့တယောက်ကိုအရက်ပလင်းခုနကဇာတိပြောလို့ကွာရက်ဆိုင်မှာခုတ်ကြထည့်ကြဆိုတော့အဲ့အရက်ပလင်းကိုယူလာပြီးတော့တယောက်တော့လပင်းယူလာပြီးတော့သူတို့တောက်စားကြပြီးတော့တရိဆိုင်အောင်လည်းရှောက်ကြည့်တယ်ရှောက်ကြည့်တော့တယောက်ကစရတယ်ဘယ်နေရာမှာသွားစားရလဲဆိုတော့အဲ့မြောက်ဝန်ကြီးမင်းနဲ့တူတယ်လို့စားလိုက်တာလားမြောက်ဝန်ကြီးကမဟုတ်ပါဘူးအဲ့ဒါလည်းဆိုးတယ်မြောက်ဝန်ကြီးကအဲ့မြောက်ဝန်မကြီးကမြောက်ဝန်အထီးကြီးကိုပေါ့နော်ဆုံးမပြီးတော့ကျမထိတ်ကိုထုလိုက်အတန်းတုတ်လိုက်နဲ့လှုပ်တာကြောင့်ဟိုမှာတွေ့လာတဲ့မင်းရောက်ခမကြီးနဲ့မြောက်ကလေးနဲ့ဆိုတော့အဲ့မှာဟိုကောင်မကြည့်မနာပြတ်တော့ထိသွားတာအဲ့ထိသွားတယ်ဆိုင်ထိတယ်ထိသွားတော့အဲ့ကျမမှတ်တာ
မှတာပြီးတော့မှခြင်းသိုံနဲ့ရောက်ကိုအဲ့မှာခြင်းသိမတွေကခြင်းသိထီတွေနိုင်လေးရှိတယ်လေအဲနိုင်လေးရှိတယ်ဆိုတော့အဲ့ခြင်းသိအမကနေပြီးတော့ခြင်းသိထီကိုအကမကအောင်อ๋อมาตุ่ยละเนเมมาเมเมญมาลีเนี่ยแหละเมยอัลฟาหลูเว้ยแหละมาเป็ดเป็ดနေจ้ะไปซื้อไอ้มา2หยกตั้งมูอ่ะเนี่ยมูนะซะတော့ดิดุ๊กเป็ดดาเป็ดเป็ดไปแล้วไอ้มาอีไอ้บ่บ่ตรุยงปี้ได้ဥษาปอตวายอกว่ะใช่ป่ะอ๋อเสริษัยอยู่นะมายันเป็ดจ้ะโห2หยกอ่ะไอ้เหล่าမျိုးတော့ฉี่ปูเด้อအဲ့တော့လေဟိုကာလန်ဒီတန်ပြီးတော့အချိန်နေချင်းခါအရေးကြီးတွေကိုကြည့်ပြီးတော့စရမှာပေါ့ကိုတော့ကွယ်ဟိုဘယ်လိုပြောရမလဲအမကိုရဲ့ဒီရုံးဝအရေးကြီးတဲ့ meeting တစ်ခုလုပ်နေတဲ့အချိန်မှာပလိန်သွားစားလို့ရှင်လေဒါပေါ့ဒါပေါ့ဒါပေါ့အလုပ်ပြုတ်သွားမှာပေါ့ respect မရှိရကြတယ်လीနော်အချင်းချင်းဟိုလေးစားရတဲ့စိတ်ကလေးတော့ထားရမယ်စားတဲ့နောက်တော့ပဲအစနေရတော့ကိုရိုးလို့ပေါ့ဒါတော့မှန်ပါတယ်ဟိုအချိန်ခါကြည့်ရတာတော့ဒါတော့ဒိတ်ပါစီစီနဲ့စားတာလေတချိန်ခါကြည့်ရစသီယာမို့ခလေးတောင်တည်ရဲ့အဲ့လို meeting မှာတော့ဘယ်သူမှမစားဘူးဒါပေမဲ့အဲ့လိုစားခြင်းတရားအဲ့လိုအစားနောက်တန်ပြီးတော့ဟိုပြတ်ဟိုဘယ်လိုပြောမလဲအသက်အနည်းဒီဖြစ်သွားတဲ့ဟာမျိုးလေကျွန်တော်ကြားဘူးလေဟိုနားထောင်နေဆိုကြားမှာပေါ့အရင်တော့ရွာတရွာမှာလေဟိုလူတယောက်ရှိသူအရန်စားတာပေါ့နော်သူရွာထဲဝင်လာဖြစ်ကြားကြားဆိုပြောလာဟိုတကယ်ဟိုရွာထဲသူရဲ့ကြားထင်ပြီးတော့ထွက်ပြီးတော့အားလုံးဒုတိယနဲ့ဝိုင်းလာခြင်းမဟုတ်ဘူးသူကဒီတိုင်းအမြဲတမ်းပြီးတော့ကြားกว่าကြားတော့ဆိုယောက်ကြားဆိုပြောလာပါတော့အဲ့ဒါမျိုးနှစ်ခါသုံးခါလောက်လဲစားအမြဲတည်းဒီကောင်စားနေကြဒါပေမဲ့တကယ်တရက်ကြတော့သူကတော်ရရနေပြန်လာချင်းတကယ်ကြားလိုက်လာပေါ့အဲ့ဒီမှာတကယ်ကြားဆိုတဲ့အချိန်မှာဘယ်သူမှတရားမထွက်လာတော့ဘူးလीအဲ့ဒီမှာကြားကြိုက်ပြီးသေးရောဟုတ်တယ်အဲ့ဒါမျိုးကြားလို့ရှိရင်အဲ့လိုအမြဲတမ်းစားနေနောက်နေတဲ့သူဆိုလို့ရှိလို့ရှိရင်တကယ်အရေးရဲ့အကြောင်းရင်ကျုံလာလို့ရှိရင်မှသေးပြီလीအဲ့ဒါဘယ်လုပ်မလဲသူ့လူတွေက trust level မရှိတော့တာလीသူပြောတဲ့စကားတွေကအမြဲတမ်းစားနေနောက်နေရလားဆိုတာမျိုးဖြစ်သွားတတ်တာပေါ့နော်အဲ့တော့ကြောင့်စီးလေးပေါင်နေတဲ့တော့တေးချာလေးဟိုစတဲ့နောက်တက်ပို့တော့လိုတာပေါ့စနောက်တက်တော့ဟိုပေါ့အရေးကြီးတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့နောက်ပြောင်းနေစရုပ်ဆိုတာလုံးလို့မရဘူးလေဟုတ်တယ်ဟိုပေါ့အေးအစီတော့ပြောင်းတာဘာမှလည်းမြင်နေရတယ်ဒါလည်းလက်ညှိုးမဲ့ထိုးတာနော်လက်ညှိုးထောင်ရုံမဲ့စီတာလေအဲမပြောဘူးမပြောဘူးဒါပေမဲ့ဟိုတို့စတဲ့နောက်တယ်ဆိုတဲ့ဥစ္စာလေအဓိကကြတာကလူတွေကခင်မင်ရင်းနှီးမှုရှိတယ်ပေါ့နော်အခုဒီမှာကင်မရာရိုက်နေညမာလေးဆိုလို့ဆိုရင်အလုပ်ကိုတော်တော်ဖိဖိစီစီလုပ်နေတာပေါ့နော်ဟုတ်တယ်အရင်တော်ဖိဖိစီစီနဲ့လုပ်နေတာဆိုတော့အဲ့ညမာလေးဆိုလို့ဆိုရင်တို့နဲ့အများတန်းဟိုရင်းနှီးနေတာဖြစ်တဲ့ကြောင့်မလို့ကို့ညမာတယောက်လည်းလမ်းပြီးတော့စရတယ်ပေါ့နော်ညမာဟိုပေါ့ဒီဘက်ကရည်ရင်လိုက်ကြည့်တယ်ပေါ့နော်ဒီဘက်ကရည်ရင်လိုက်ကြည့်တယ်ဒီဘက်ကမကြည့်ဘူးဆိုလိုက်မကြည့်ဘူးပေါ့နော်ရီရှင်ရမ်းကောင်းတာအဲ့လိုမျိုးပေါ့အဲ့လိုလှမ်းစားလိုက်လို့ရတယ်ကွာအမဇာနီဆိုလို့ရှိရင်စတာမကြိုက်ဘူးပေါ့ဟုတ်တယ်စတာမကြိုက်ရင်တော့အတီတော့ပြောရမှာပေါ့အာပြောအတီပြောရမှာဆိုလို့ရှိရင်တော့ဇာနီနေနဲ့အခုအလုပ်လုပ်နေတဲ့ဥစ္စာကိုအဆင်ပြေတယ်လို့ယူဆလားမပြေဘူးလို့ယူဆလားတော့ပြေမနေဘူးကိုယူရယ်အေးအမဟုတ်ပြောပြမယ်ခုနကဒီအခုရိုက်နေတဲ့ညီမလေးပဲထားပါအခုကျွန်တော်တို့ခန်းထဲမှာ3ယောက်ပြင်ဒီဗီဒီယိုရိုက်နေတယ်ရေဒီယိုနားထောင်နေတာမမြင်ရဘူးညီမလေးရှိတယ် तू ကဒီချိန်မှာ तू ဒီကင်မရာနဲ့ပတ်သက်ပြီးတော့ဒီကျွန်တော်ပြောနေတာပတ်သက် तू အရင် serious ဖြစ်နေတယ်ကျွန်တော်သူ့ကိုသွားပြီးကျွန်တော်ရုပ်တရက်ဘုံနဲ့သွားဆောက်ရခြင်း तू အဆင်မပြေတော့ဘူးသိလားအဲ့လိုပဲလူစိတ်မပြေဘူးလားဟာလူမပြေဘူးလားအချင်းနဲ့ဆိုင်တယ်အဲ့ဒါတော့ဆိုင်တယ်ပြေတယ်တဲ့ကြီးပြတ်တယ်ဟာလေတယောက်နဲ့တယောက်ရဲ့ဟို connection နဲ့လည်းဆိုင်သေးတယ်လူတဦးနဲ့တဦးရဲ့ခင်မင်ရင်းနှီးမှုကိုပဲပြန်သွားရမယ်ပေါ့ကွာဟိုလူတယောက်ရဲ့အကျင့်အနေထားဇာတ်လက္ခဏာလေးတွေကိုတယောက်နဲ့တယောက်နားလည်ပေးပြီးသွားပြီဆိုလို့ရှိရင်အဲ့လိုကိစ္စကြီးဖြစ်လာစရာအကြောင်းမရှိအဲ့ဒါကြောင့်ရင်းမချင်းပေါင်းနေဆိုတဲ့စကားကိုကိုယ်တိုင်ကြားဘူးလားကိုယ်တိုင်ကြီးလည်းသိမှာမဟုတ်ပါဘူးရင်းမချင်းပေါင်းနိုင်ပါထားထားလိုက်တော့အခုထားပါခုနအဲ့ကြီးဂျပန်တို့ကင်မရာရေးပေးနေမှာရထားအိမ်မှာသူဘဲနဲ့ရံဖြစ်လာဘလို့မအစင်ပြေမနေဘူးအိမ်မှာတော့ဘဲမရှိဘူးလေအေးဘလမ်းမဟုတ်သူဘဲနဲ့ရံဖြစ်လာတယ်ဘလို့မအစင်ပြေမနေဘူးဟိုပေါင်းဆောင်နေတယ်လို့ဖြစ်နေပြီနော်ဟိုပြဿနာကြီးတယ်ဖြစ်လာတဲ့အချိန်မှာသူဘလို့မစိတ်ကကြီးမနေဘူးဟာတဲ့ဒါပေမဲ့ပြီးတော့ဒီအလုပ်ကိုလည်းသူကအလုပ်ချိန်မှာတော်တော်ကြီးအာရုံစိုက်တာကြောင့်သူ့ကိုသွားပြီးတော့အခုနစန်းစီကလို့ပေါ်လို့ပဲလေသွားရှောက်ပြီးတော့စားလိုက်လို့ရှင်သူတင်းပါပဲလေကိုပြုံးတာပြုံးပြတယ်ရင်ထဲမှာတော့ဒူးရင်းသီးတီးနေပါပဲစင်းသီးကောက်စားပလိုက်မှာပေါ့တဲ့လားအဲ့ဒါမျိုးရှိသေးတယ်အဲ့ဒါသူစတာမကောင်းဆိုတဲ့ဥစ္စာတို့ဖိပြောနေပါရတယ်ဆရာတကယ်လို့စတာမကောင်းဘူးဆိုလို့ရှင်ကိုတခုပြောပြမယ်နော်ဟုတ်24နာရီပေါ့နော် 24/7 တပတ်လုံးတို့အလုပ်လုပ်နေရတဲ့အချိန်မှာတီးနဲ့အလုပ်လုပ်မလားပျော်ပျော်ရွှင်ရွှင်နဲ့အလုပ်လုပ်မလားပျော်ပျော်ရွှင်ရွှင်နဲ့ပဲလုပ်လုပ်ပါဒါမဲ့ကိုစားနေအောင်ပျော်လွန်းလို့စန်းတရားနဲ့အလုပ်လုပ်ချင်နေရတယ်ပျော်ပျော်ရွှင်ရွှင်ပဲအလုပ်လုပ်ပါဒါမဲ့အဲ့လိုမျိုးအရင်ကြီးတော့ထိကြိုက်နေအောင်မစဘဲနဲ့မစပြီးတော့မလုပ်ဘူးအဲမစဘူးလုံးလုံးမစဘူးဝယ်ထားပါတော့လုံးလုံးမစဘူးဆိုလို့ရှင်လူတွေအယုတ်တွေနဲ့မတူပါဘူးလားစိတ်ရုပ်ဆန်တယ်မဟုတ်ဘူးပြောအောင်လုပ်ပြီးရတယ်တင်းလုံးနေဟေးစိတ်ရောမဟုတ်ဘူးတဘာသူပြောအောင်လုပ်ပြီးတော့ပြောတာနဲ့အဲ့လိုဘယ်လိုပြောမလဲချိုးဖဲ့နှိမ်ချပြီးတော့ပြောတာမတူသူ့လိုမျိုးပြောနေမတူဘူးလားပြောချင်နေတာဟုတ်ပါပြီဟုတ်ပါပြီအဓိကတော့တို့ဒီဒီဘိုင်းမှာကြတော့ဟောစတယ်နောက်တယ်ဆိုတော့ဥစားတော်ယုံမကောင်းနဲ့ပေါ့อืมเนาะသူများရဲ့အားနေချက်သူများရဲ့ခံစားချက်
ခင်ဗျားရဲ့ weakness ကိုမှတ်ထားပြီးတော့ချိုးချိုးဖဲ့ဖဲ့နဲ့တချို့ကကြတော့ကွာစားတယ်လို့နောက်တယ်လို့နဲ့နှိမ်တာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုကိစ္စမျိုးတွေကြရင်တော့ဘာမှလည်းမခံဘူးတို့ကတော့တနည်းရင်ရစဲအခုညင်းနေတာပဲထားပါတော့တနည်းညင်ရတဲ့တော့အဲ့ဒါမျိုးကိုတော့ against လို့ကလက်ခံမှာမဟုတ်ဘူးအခုဆိုရင်ပျော်ပျော်ပါးကြီးပဲတော့ပျုံပျုံကြီးနဲ့ကြည်နေတယ်ဒါပေမဲ့စိတ်ထဲမှာညင်ထဲမှာမကောင်းဘူးကောနော်ဇာနေရတဲ့ပါဘူးရိုးပြန်သွားမှာကောက်ထုမှာအဲ့လိုမျိုးဆိုတော့ဥစားဒါမျိုးစာမျိုးစတာနောက်တာဆိုတော့ကိစ္စကပြဿနာမရှိဘူးလေဒါပေမဲ့အဲ့လိုမျိုးလူတစ်ယောက်ကိုချိုးချိုးဖဲ့ဖဲ့ပြောလိုက်လို့ခုနကအာနေပြောသလိုပေါ့ဒီမှာလူတစ်ယောက်ကအရန်ခံစားသွားအဲ့ဆိုလို့ဆင်တော့စတယ်နောက်တယ်ဆိုတော့ဥစားကလွန်သွားပြီဒါစနောက်တာမဟုတ်ဘူးနှိမ်ချပြောဆိုတာဖြစ်သွားပြီဟုတ်တယ်စတယ်နောက်တယ်ဆိုတော့ဥစားအရန်ခင်မင်းတို့နောက်ကြတာဟုတ်အဲ့ဒီဥစားလေးတစ်ခုကိုတော့ तू က limitation တစ်ခုမှရှိသေးတယ်อืมโอเคဟုတ်ပြီเนาะအဲ့တော့နောက်ထပ်တစ်ပိုင်းမှာကျွန်တော်အဲ့လူတစ်ယောက်ကိုလုံးဝမခံနိုင်တော့တဲ့အချို့ကြောင်ရထိလို့ထိမခံနိုင်ဟာပြောအဲ့ဒါကိုသွားစနောင်ရနေပြဿနာတက်တဲ့အကြောင်းနေလို့ချိုးနှိမ်နေကိစ္စတွေဒါတွေထပ်ပြီးတော့ပြောကြမယ်နော်โอเคโอเคဗျာတွေ့မယ်တွေ့မယ်ထပ်ပြီးဟာလာတွေ့ဟုတ် Your radio your friend okay ပရိသတ်များခင်ဗျာကျွန်တော်မင်္ဂလာနေ့နေ့ကမှစီစဉ်ကိုဆက်လက်ပြီးတော့တင်ဆက်ပေးနေရဖြစ်ပါတယ်အခုချိန်နေရတော့ Friday 5ပေါ့နော်ကျွန်တော်ဒီတက်ကြဖို့ကြနေတာကိုရိုးရဲ့ကျွန်တော်စမ်းတည်ရတော့ဒီနေ့မှာတော့အစနောက်တန်တာကောင်းနေနေအစနောက်တန်တာမကောင်းဆိုရယ်ကောင်းစီတို့ဒီ၃ယောက်ကတက်နေရဖြစ်ပါတယ်ကျွန်တော်အစနောက်တန်တိတ်ကြောက်ပါဘူးရေပြီးတော့ပြောတော့မကောင်းတော့အဲ့ဒါတရားတတိခံရတဲ့အကိုကြီးသူမပြောခဲ့တာလေသူမပြောခဲ့တာမရှိတဲ့မရှိခဲ့တဲ့ဟေးစီရေဒါပရိသတ်တွေပြောစီခြင်းတို့ဒါပြုံးရွှင်စွာပြောတာ ਨੇ သိရမလားခုနစမ်းတရလို့မဲရွယ်ပြီသူများကိုနောက်ဆိုမိန်ချပြောတာလည်းမတူဘူးနောက်ဆိုပရိသတ်ကိုညီမလေးသိလားကိုစားနေနဲ့ပတ်သက်ပြီးတော့လို့ comment တွေပါတွေပေးမယ်ဆိုလို့ရှိရင်တို့အတီးပဲပေးပါဟုတ်လားနော်ဟုတ်တယ်နော်ဟုတ်တယ်ကိုစားနေအနောက်မခံဘူးကိုရိုးရဲ့ personal account လေးနဲ့ကိုရိုးရဲ့ personal account လေးနဲ့တခွန်းလောက်ဝင်ပြီးပါတော့ဝင်ပြီးတော့ကိုစားနေရောဆက်ဆံဖို့လိုအပ်တယ်ပေါ့နော်ကိုစားနေကလုံးဝ trick နဲ့ညှိုးရည်ကြီးရလို့အဲ့လိုလည်းဖြစ်တယ်လို့ရနောက်တယ်ဆိုတော့ဆိုပြုံပြုံကြီးနဲ့သာနေလိုက်တယ်ပေါ့နော်ဒါပေမဲ့စိတ်ထဲမှာတော့ရင်ထဲမကောင်းဘူးဆိုတော့ဟာမျိုးတွေတော့ရှိတာပေါ့အေးအေးခုနကပြောစမ်းစီကပြောအေး straight ဖြစ်တဲ့ဟာအကြောင်းပြောခြင်းတယ်ကြောက်တယ်အဲ့လူတွေတော့မဆိုင်ရတချို့လူတွေရှိရတချို့လူတွေရှိရသူကဥပမာလေးတယောက်လာပြောရဲ့လားဟုတ်ဒါကတော့ကိုပတ်ဝင်ခြင်းမှာလည်းရှိမှာပဲရှိမှာပဲအရန်တီရဲ့သူတို့ပြီးတော့အသက်အရွယ်နည်းနည်းရလာတဲ့သူတို့အရန်တီကြီးရဲ့ပြောစကားပြောလဲအတီဓမ္မယုံလူကြီးကိုသွားစတာမျိုးပေါ့အဲ့ဒါမဟုတ်ဘူးမောင်မမထဲမှာအကိုရှိတယ်ဟဲ့ဟုတ်လားအင်းကြောက်တယ်တဲ့လို့ straight တွေကိုသွားပြီးတော့စလို့ရှိရင်တော့ဆယ်ခါစရင်ရှစ်ခါစိတ်ဆိုးခံရမှာဟုတ်တယ်သူတို့စားတော့ကောင်းတယ်နီးစက်ရနဲ့ကောက်ထုမဲ့ပြုတ်ကြီးလေဟုတ်တယ်ဓမ္မယုံလူကြီးကသွားစားတယ်ကွာတို့ငွေဖလားကြီးရပေါ့နော်အလူကန်ထွက်ရလုံးလို့ပွန်းနေပြီလို့ပါတော့သွားပြီးတော့စားလိုက်ပြီစီလို့စီဒါမျိုးကဖလားနဲ့ကောက်ထုမှာလေဟုတ်တယ်အဲ့လိုကွာမျိုးရောရှိတယ်အဲ့လိုမျိုးကြီးရှိတယ်နောက်တစ်ချက်ကကြောက်အဲ့ချို့လူတိုင်းလူတိုင်းပေါ့နော်သူတို့မှာအထီးမခံနိုင်တဲ့အစိတ်ပိုင်းကြီးရှိတယ်သူတို့စိတ်ပိုင်းဆိုင်ရာအရာပါတော့မှန်တယ်အဲ့ဒီစိတ်ပိုင်းဆိုင်ရာတခုကိုကိုကတော့ဘာမှမဟုတ်ဒါပေါ့ပေါ့လေးပဲကိုရိုရီတော်များလူကိုဆယ်ယောက်မှာကိုယောက်ဖြစ်နေကြဟာဒါဘာမှမဖြစ်ဘူးနောက်လိုက်မယ်သူတို့ဘက်မှာတယောက်ကအဲ့ဒီသူ့ရဲ့စိတ်ပိုင်းဆိုင်ရာမှာအဲ့ဒါတော်တော်ထိထိကြိုက်ဖြစ်နေ trauma တခုရှိတာကိုမသိပဲနဲ့သွားပြောလိုက်ရချင်းညာဝုန်းလို့မီးပေါ့ဟုတ်ကိုအဲ့ဒီစိတ်ထဲမှာအထိမခံတဲ့ကိစ္စနဲ့လေဘာလဲမသိနော်သူပြောမိလိုက်တယ်နော်ဟုတ်တယ်နှစ်ဖူးကိစ္စနော်နှစ်ဖူးကိုသူပြောလိုက်မိတယ်ကွာအဲ့တော့အဲ့မှာအဲ့ဒါဥစားထော်မာတွေပါရောအကြီးစိတ်ထဲမှာဝင်သွားပြီတဲ့အဲ့နှစ်ဖူးကိစ္စလည်းကျွန်တော်ပြောချင်ပါသေးတယ်အဲ့ရန်တော့စိတ်ရန်တော့စိတ်မဆိုးဘူးရန်တော့စိတ်မဆိုးတော့ဆိုးတော့ဆိုးသွားတယ်ကွာဒါပေမဲ့ကျွန်တော်ရန်မပြောင်းဝင်နေအင်မတန်ပြောင်းနေလို့ပြောလိုက်တဲ့အခါမှာဟိုပရိသတ်တွေကကျွန်တော်ဆိုသဘင်လုံးဝမရှိတဲ့သူကြီးချင်းမြင်သွားတယ်ကျွန်တော်တခါလေးကြောက်ရှင်ဟုတ်ဆိုင်နေကိုကွန်ဖီဒန့်ရှိရမှာပေါ့ပြီးတော့ပရိသတ်တွေဆိုတာလေအကိုယုံကြည်အကိုပုံယုံနေ့တိုင်းမြင်နေရတာလေကိုယ်ကနေစနိုးနဲ့စားနှစ်ဖူးမှာသဘင်ရှိတယ်အိမ်မထားခဲ့တာရှုပ်ရှိပါတယ်ရှုပ်လို့အိမ်မထားခဲ့တာငယ်လေးပဲကွက်နေတာမယ်နော်စနေရောကဟိုနေရာမှပြောတာငယ်လေးပဲကွက်နေတာဟဲ့ကိုစိုးရယ်ကိုစိုးရယ်အဲ့ဒါခုလို့စီကွက်တာဇာတိပြောတဲ့ဥစ္စာတွေကိုထောက်ကန်နိုင်သလားလူတယောက်ကသူ့ရဲ့ဟိုပါပေါ့အားနည်းချက်ကိုစတာမျိုးလို့ဟုတ်သူ့ရဲ့ဟို weakness အခုခုကိုစတာမျိုးဆိုတော့ဥစ္စာမျိုးကိုတော့မလုပ်သင့်ဘူးဟုတ်ဘယ်တော့မှမလုပ်သင့်ဘူးပေါ့နော်စတဲ့ဥစ္စာအကုန်လုံးလည်းစနေကြတာပဲအခုလည်းပျော်ပျော်ကြီးပဲပြောနေကြတာပဲလေပျော်ပျော်ကြီးပဲပြောနေတယ်ဆိုပေမဲ့တို့ကပေါ့ပေါ့ပါပါရှိတယ်တချို့ကြတော့စတာလားနှိမ်တာလားချိုးဖဲ့ပြီးတော့အဒီလူတယောက်ကိုပတ်ဝန်းကျင်ကနေပြီးတော့ထုတ်ပယ်တာလားအဲ့ဒီဥစ္စာလည်းတစ်ချက်နောက်တစ်ချက်ကြတော့လေအဆုဖွဲ့ပြီးတော့ဘယ်လိုလိုက်စသလိုလိုနှိမ်သလိုလိုရရှိလေနော်ဟုတ်ပါတကူကပေါ့နော်လူတယောက်ကိုလူအုပ်စုလိုက်ကြီးစပြီးတော့နောက်လိုက်တယ်ဆိုလို့ဆိုရင်အဲ့လူတယောက်ကြီး trauma ရနိုင်တယ်ဟုတ်တယ်ဟုတ်တယ်တိတော့ပြောချင်တာဟိုတယောက်တယောက်ချင်းစနေတဲ့ဥစ္စာကြောက်တာမရှိဘူးဟိုအုပ်စုလိုက်ကြီးရနေပြီးတော့နင်းကိုငါတို့အုပ်စုကမကြိုက်ဘူးဆိုပြီးတော့
အဲ့လိုစားလိုက်တဲ့ဟာမျိုးဆိုတဲ့ဥစ္စာအဲ့လူတယောက်အတွက်ကို trauma ရနိုင်တယ်။ဟုတ်စားလိုက်တယ်ဆိုတဲ့ဥစ္စာသူကနားမလဲတော့ဘူးဆိုလို့ရှိရင်အော်ငါဒီငါပတ်ဝန်းကျင်ကနေပြီးတော့အပေခံဖြစ်နေကြလားအဲအဲ့လိုမျိုးတွေသွားပြီးတော့တွေးသွားပြီဆိုလို့ရှိရင်စိတ်ဒဏ်ရာရသွားနိုင်စိတ်ဒဏ်ရာရှိတယ်အနောက်လွန်မကောင်းဘူးဟုတ်တယ်ဟုတ်တယ်အဲ့လိုစနေလေအဲ့လိုပတ်ဝန်းကျင်မှာမြင်မှုတာတခွာလေတကယ်ကြောင်းအဆုလိုက်ကြီးမှာအဲ့တယောက်ထဲကိုပဲသူကဝိုင်းစားတာတချို့တော့မင်းရောကွာသူကတီးခန့်နေရိုးဖြောင်နေစိတ်ကောင်းလေးရှိရဲဆိုပြီးတော့သူ့ဝိုင်းကြွေးနေလေသူကလေအဲ့ trauma ကြီးဝင်သွားတာဥမာထားပါတော့သူကရောက်ခမရှိရဲပဲထားကွယ်အမေမင်းရောက်မှအရင်ကြောက်ရကြည့်လားဟိုမှာကြည့်ပါလားမင်းကဝိုင်းမင်းနှိမ့်စနေကြရပါညာအဲ့လိုမျိုးတွေလေတွေ့တိုင်းဒါပဲပြောဒါပဲပြောတော့သူစိတ်ထဲမှာသူ့ကိုတကယ်ပဲဟိုဘက်ကမိသားစုတွေကဝိုင်းမင်းကဒီလိုမျိုးကြီးဆက်ဆက်နေရလားဆိုရဲစိတ်ကြီးနေသူကလေအိမ်မှာပေါက်ကွဲတော့တာလေဟုတ်တယ်သူစိတ်ထဲမှာလည်းဒါကြီးကိုမိသားစုပြဿနာကြီးလို့ဖြစ်သွားပြီးတော့လေဟိုဘက်မှာအရန်ပြဿနာကြီးကြီးထွားသွားတာမျိုးပေါ့နော်တငယ်ချင်းအုပ်စုတွေကတော့ပျော်ပြီးစားလိုက်တာပဲနောက်ဆုံးခုရှိသေးတယ်ဒီတော့အဆန်ဟိုပါပေါ့အခုတို့လေ YouTube မှာတို့ channel ရှိတယ်လေ YouTube လည်းတို့ကကြည့်ဘူးတော့ပဲလေကြည့်နေကြတာပဲအဲ့ဒီမှာအခုမကြိုက်တဲ့ကိစ္စတစ်ခုရှိတယ်ဒုက္ခရောက်အောင်စားတယ်ဥစားအမှကန်းစားမှသွားပြီးဟိုကြည့်ကြည့်နေတယ်တို့နောက်ကတွန်းချလိုက်တာလေအဲ့အဲ့လိုမျိုးထိုင်ခံကြီးခုံဆွဲလိုက်လို့ပလက်လန်ကြသွားတာမျိုးအဲ့အဲ့လိုဟာမျိုးတွေကြတော့ဒါစားနောက်တာမဟုတ်တော့ဒုက္ခပေးတာတို့ကိုကမြင်တယ်ဟုတ်တယ်မှာဟိုခြေပြက်လက်ပြက်လဲသွားပြီးတော့လေမခေါင်းနဲ့ခုံနဲ့စောင့်မိတာမျိုးတွေပါလေဖြစ်နိုင်တယ်ဒါကနောက်တာမဟုတ်တော့သူက prank နေပဲတင်နေတာဒါကစတဲ့ဘောင်ရဲ့ကြော်သွားပြီကြော်သွားပြီဆိုတဲ့ဟာမျိုးကတော့မစနောက်တင်ဘူးပေါ့နော်တို့အခုစနောက်နေတဲ့စတဲ့ဥစ္စာကတို့မောင်နှမရင်းစားတယ်ဒီမှာထိုင်ပြီးတော့အလုပ်လုပ်နေကြတယ်လေးယောက်ကွာအဲဒီဥစ္စာမှာပြောဆိုပြီးတော့ပဲနောက်ပြောင်သွားတာဟုတ်တယ်ပြင်းတယ်တို့ကပြီးသွားရောဒါပေါ့နေမှာအဲ့လိုမျိုးပေါ့သူများလည်းအညိုတိမရှိပါဘူးကိုခုနကအဆန်းပြောသလိုပေါ့ဟိုပေါ့နေကရုပ်ဆိုးကြီးရုပ်ဆိုးကြီးရုပ်ဆိုးကြီးဆိုပြီးတော့မပြောပါဘူးလက်ညိုးကဘယ်မှမတို့တော့ကိုကိုပြန်တို့တာမတို့တော့ကိုကိုကိုတို့တာပါပြောတော့မပြောဘူးအဲ့လိုမျိုးနေတိုင်းပြောလာပြီဆိုလို့ရှင်စိတ်ဆိုးလာဖူးတာပေါ့ဟုတ်ပါဘူးအဲ့လိုအခုတော့မှအဲ့နေဘူးကိစ္စမှာသူကစိတ်ထဲမှာเออนัวอีเนี่ยนาวตะบายจ้ะตลอดพูดราพอตลอดหญี่อ่ะเนาะพูดราพอพูดราพอนะคาเราบอกพูดราพอกูเนี่ยนาวตะบายเนี่ยจับเนาะเอ้ยนาวตะบายจ้ะนาวตะမျိုးเว้ยပြောတာကောင်းပါတယ်ตัวลูดีป่ะเนาะဟုတ်เฉิงเนี่ยเนเน่ရှိပြောတယ်เมี้ยเจินน่ะရှိတယ်အဲ့လိုမပြောရဲပါกูเนี่ยจับတယ်កောင်းမလေးတွေอ่ะလေအဲ့လိုအစားနောက်တန်เนี่ยကောင်းလို့จ่ายจ่ายล่ะอติตัดแน่နေเนี่ยកောင်းလေးอยู่จ่ายတယ်စန်းတရာတော့လေကိုကိုရန်อ่ะအဲ့လိုမျက်နှာโบလေးอ่ะဟိုလိုမျိုးစားနောက်ပြီးတော့အဲ့လိုပြုံးရွှင်ပြီးရင်း sweet ဖြစ်တာအဲပဲဆိုရင်ခက်တရီပဲလေးပဲကြိုက်တာအဲ့ဒါပြောတာတွေ့လားအဲ့ဒါပြောတွေ့လား तू ကသာပေါ်တော်တော်တဲ့နေရာကြိုက်လို့ရှိရင်လို့ဒီတန်းတန်းကောင်ကြိုက်တာအဲ့ဒါပြောတာကောင်းအောင်ပြောပါဘယ်လိုဖြစ်တာအိုင်းဟာလေဆက်ရုပ်ကြီးတို့ဟာမျိုးနဲ့ပဲကြိုက်တာဟာဟမ်သွားဆိုသွားလားဆိုလားကျက်ဦးကိုပြုတ်မှလားကျော်မှလားဘယ်လုံးမပြုတ်မှလဲဆိုတော့မျိုးစားလို့တော့မရဘူးပေါ့တီတီတန်းတန်းလေးတွေပဲပြောအဲ့ဒါအဲ့ဒါကိုမပြောနိုင်တော့ဘူးအဲ့တော့ပြောလေကိုတီလနဲ့ဗဲလေးရမိုက်တယ်ကိုသားနေရအဲ့လိုယူဒီပေါက်မနေပါဘူးသူ့ကိုယ်သူကတီတီတနဲ့နဲ့မိုက်နေရလို့ထင်နေရလားမသိဘူးအစမ်းပုံဖော်လိုက်တဲ့တီတီတနဲ့ဗဲလေးတွေဆိုတဲ့ဥစားကအရဲရှိရှိနဲ့လီမင်ဟိုးလိုပါလို့လေအဲအဲအဲ့လိုမျိုးကောင်းစီပဲလီမင်ဟိုးကိုယူလို့လေအဲအဲ့လိုမျိုးပေါ့အော်အေးငါကတီတီတနဲ့ရှိတော့ထားပါတော့အဲ့လိုမျိုးတော့အဲ့ဒါတော့ဟုတ်တယ်ဇာနေမေးတဲ့ဥစားကဟုတ်တယ်မင်းကလေးတော်အများကနောက်ထပ်ပြောင်းတတ်တဲ့ယောက်ျားလေးတွေမကြိုက်ဘူးဗျ။အခုတောင်းနေတုန်းကအဲ့နောက်ထပ်ပြောင်းတတ်တဲ့ကောင်လေးတွေဆိုရင်အရင်အမြင်ကတာပြန်အိမ်လိုက်ခင်မယ်။အမောင်မေးမလို့အမောင်မေးမလို့ကိုရောသူကတော့ပြောမနေတဲ့သူကမျိုးစုံနောက်ခံပြီးတော့ခဏခဏလေးဆိုတော့ငိုလဲငိုသေးတယ်ဆိုတော့သူလည်းပြန်ပြီးတော့စိတ်ဆိုးပြီးတော့စကားမပြောဘဲနေတယ်တလားလောက်လည်းနေတယ်။ဒါပေမဲ့အမှန်လည်းမရှိဘူး။ဟိုအိမ်ဆောင်ကလည်း20ကျော်နေပြီ။အခုလည်းဒီလေကောနောက်တုန်းပဲ။အဲလင်မယားအချင်းချင်းမှကြတော့လေအဲ့နောက်ပြောင်မယ်ဆိုရှင်တော့အတိုင်းတားစီတယ်။သူ့ရဲ့ချက်ချင်းမြတ်တာနဲ့သူ့ဟိုကလှုပ်ပေးရတဲ့ဟာတွေနဲ့ပတ်သက်ပြီးတော့သူ့ကိုသွားပြီးတော့နောက်ပြောင်တယ်ဆိုလို့ရှင်တော့အရန်စိတ်ဆိုးတယ်။အဲ့ဒါမင်းကလေးတွေမှာရှိတယ်ဗျ။ဟုတ်ခုနကဇာနေပြောတဲ့ကိစ္စမှာပေါ့နော်။ချက်သူကြီးစားတွေမှာဆိုလို့ရှင်လည်းအဲ့လိုပဲ။သူကတီတီတန်းတန်းနဲ့တမိုးထားတဲ့ကိစ္စကိုဟိုကောင်ပြောင်ဆက်ဆက်သွားလှုပ်တယ်ဆိုလို့ရှင်လည်းအဲ့မှာအရန်စိတ်ဆိုးတယ်လေးစီ။ဟုတ်တယ်။ကဲအဲ့တော့ဟုတ်ပြီဗျာနော်။ချင်းနဲ့လားအားရလား။အဲအားရတယ်နော်အားရတယ်အဲ့တော့ကျွန်တော်ပြောရတယ်တော်များဟိုတို့လက်ခံရလည်းရှိရမလားဟုတ်လားအဲနော်ခံမအောင်ပါဘယ်လိုလက်ခံလိုက်ပါကဲဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီတစ်ပတ်ကတော့ Friday 5မှာအစနောက်တန်တာကောင်းနေတယ်အစနောက်တန်တာမကောင်းဘူးနော်ဒီကောင်းစင်လေးကိုစွန့်နေကြဖြစ်ပါတယ်လို့နော်အဲ့တော့အပေးတရှိနေ YouTube ကပရိသတ်တွေရောနားထောင်နေပရိသတ်တွေအားလုံးလည်းကျေးဇူးတင်ပါတယ်အဲ့တော့ကိုယူကြီး Okay နောက်တန်ဟိုအစနောက်တန်လားတန်တာပေါ့တန်တယ်နော်ဟုတ်ပြီတစ်လုံးဒီလိုပဲနေတော့မေးကြည့်တာပါနော်ဟုတ်ပြီစစ်ချမ်းသာလေးအဲ့ဒါနော်ကဲဟုတ်ပြီညာတော့နောက်တော့ပြန်တွေ့မယ်ကွဟုတ်ပြီဗျာတတတတ